ကျင်ကြပြီเนาะအေးကြတော့ဘိုးဘိုးပုံပြပြပြလေးအင်းကြည့်ညနေဖိုးရေပုံပြပြပြမှာအေးတယ်ကျင်ရဘယ်တော့မှပြောင်းမလဲမသိဘူးအဲ့ဆိုဘိုးဘိုးပုံပြပြပြမယ်တပုတ်ပဲရမယ်เนาะအေးအေးရမယ်เนาะဟုတ်ပြီအလုံးလေးတွေပိတ်ထားကြကြလားဟိုးရှေ့ရှေ့တော့ငါ ลงเลยได้กองเนี่ยเล็กๆได้กองสิเลยอ๋อปู่ปู่อย่าเลยตาอีเป้เปียวโดนนี่ปู่ไม่ติดเปียวๆเนี่ยจี้มาเลยอ่ะมาอืมหอบพี่ถ้าสมมุติปู่ปู่บอกเนี่ยเปียวๆมั้ยเนาะแต่แม้ครูปู่ปู่เปียวๆมาก็บ่มีสุบิ่แม้ตะแกเป็ดแก่ได้ฌานนี้ส่วนแล้วไม่เอาบ่กูเอ้โหลงเลยไปต่อเฉยนี้กาลตะคูอ่ะ นี่หนาเลยกว่าพี่มาชิชิสมัยนี้เราลาไม่มีหรอกอ๋อไม่อยากวนได้ตาเลยกว่าลาถ้าอืมอืมยาลาถ้าลูกอ่ะยาเลยอ๋อโอเคดาลิดาเนี่ยอืมเน้นจี้อ่ะ สมัยนี้ไหนไม่ปุ๋ยแล้วมาบ่อูแม่อ่ะเป็นน้ํามาเลยทําไมยังโหไปยกกว่าแท้มาฮะอะสออกูไล่ปุ๋ยมั้ยขนาดนี้ส่องน่ะเนาะขนาดนี้ใช่นะอ๋อขนาดนี้มาเลยขนาดนี้ใครน่ะขนาดนี้ล่ะได้ๆๆ ก็เปลี่ยนไล่ปุ๋ยมั้ยขนาดนี้ตัดตัดยาล่ะใช่ไปจากไกลเนาะเอาไปยกก่อนมั้ยล่ะเข้าได้ดาเนี่ยแม่น่ะเมียจะมาบาลุชื่อไม่ออกมาอ๋อไม่รู้เลยกว่าบลูแบบพี่โกเรียชื่อบัวจมุสมุลูกันเตียบาล่ะโหลดีโหลนี้แหละลาไปตื่อดาเลย อาจารย์เจ้าเจ้านำเลขติดท่าบ่วะบ่มาတော့หมดบ่ค่ะอ๋อนำเลขอ่ะท่านนำลงได้บ่เอ็งขอจ้ะเอาชื่อมาลูกขอดิแม่นำเลขพี่สอนมีตะท่านโทรบ่าละตาไปนำเลขอ่ะนำเลขชื่อนำเลขอ๋อตะแกนี่ขอราก็ตุตาเด้นำเลขพี่สอนว่าก็ตุตาไว้บ่ชื่อมีตุโลขอบ่อืมบ่ขอไม่เปล่านี่ ก้อยก้อยแท้มาดูชื่อเหรอชื่อมึงมีแน่ก้อยนี่ชื่อก้อยก้อยก้อยมาเล่าลาขอบ่าวมาดิมาช่างหน่าเนี่ยลูก
밥이 도와드렸니 말이? 밥이래. 서핑 가라고. 누가 하면 돼? 아, 고야래. 말이야. 또 서핑에 이용 못하니야. 이거 말이 서핑이 나면 창나라. 아, 불알 보여 봐. 고이. 아, 봐봐. 에이, 니네. 야미. 니네, 니야래. 해. 아, 장도 비용 왜 봐오라. 해. 어? 어, 그래, 그래. 야. 너 때문에 우리 라비안 보고 이제 제주 봐봐. 고이. 어, 나 말해. 나 말해. 해, 니네. 你的猫一毛多的好拉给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 你的
你叫我替我来呗。好，谢谢。那么不，你十八有没事的时间来消息哟？可有批评吗？啊，那都看你十八有没事呢。啊，可以嘞。他们那么多，他那我嘛十八有事的话，咱们去的呀哩，侬家人转到嘛不？哎，俺那有十八有事的了，没事的了，不要你了，好不？你多点心，俺不要哩，俺过两路去的，俺来过嘛，我呢。好嘞，可以啊，可以是帮刘姐嘛送你啊嘛啦。他那嘞转到没有那个地方看的嘛呢？嘿。没，我现在那里都不要紧，我让我花钱吧。你不买？哦，对嘛，嗯，好像这些拍不，啥呢？啊，我就那大理有没呢？大理看到我大理呢？好搞好搞，嗯，就大理看到三拍的来没呢？在呢？好搞好搞。我你妈的骚了行吗？妈，还骚过，俺比他便宜嘞。俺比他六千，是六千，他再赔他八两钱。这妈的，把他卡送我了，是不？哪里把他送不要嘛了？哎，你嘞？姑娘阿公俺来骚嘞，啊，这下俺妈别包了。妈，姑娘阿公把他骚。阿公，姑娘阿公俺来骚，我们他妈又比他便宜。啊？哦，你妈呗？哦，咱那后头你还是没毛的，吃了瓜得大啦。得大吧？咱那雷虎尼呀，俺的雷伯伯呀，哎呀，这是人家的上面漂亮呀，罗安娜尼呀，呀吧嘞呀。阿叔哇，古都大大嘞，乌塔阿叔嘞，古都大白又来吧。啊，冇得，你妈白又来吧。哦，呀吧嘞，古都大哎，古白又来吧。
ပြီးတော့ခုနေ့ကကိစ္စလည်းအားနာနေရဆိုတော့အခုတင်းစစ်တင်းနေနေပါနော်ကဲဟုတ်ပါပြီဗျာဒီတစ်ခါတော့လက်ခံလိုက်မယ်နော်အော်ဒါနဲ့ညီမဒီစောက်ထပ်ငါအောင်ပါလားနည်းနည်းတော့ကြည်ကျင်သေးတယ်ဒါမဲ့လည်းမယူတော့ပါဘူးကွာအိမ်မှာလည်းနောက်ကျနေမှာဆိုလို့လေအဆောရင်အခုပြန်လိုက်ပို့မယ်လीနော်ရပါတယ်အဆင်ပြေဒီနေ့ကိုယူသွားလိုက်ပြီနော်ဟုတ်ပါတယ်မှတ်ထားလိုက်အောင် မေ hey. ။ဟေး။ဒါဆိုရင်။မသိဘူးလေ။ညညယူသွားမှာပေါ့။မေတို့ကလေဒီအဲ့အငငယ်မောက်ကြက်ကြက်လွတ်ထားသီးလား။ဩ။မသိဘူးလေ။အဲ့ဒါလေ။မေတို့အလိုမျိုးများများလုံး။အမအဲ့အငငယ်မောက်စောစီးလင်ရမယ်။ရှင်း ตั้วเสียชื่อบาเลยงาซุ้งอยู่ว้าเปียกูตุ๊ดาอูจี้อ่ะกระเป๋าเยอะอ่ะโหใส่เยอะอ่ะโหวัฒนาบ้านไม่ป่มเลยเนาะหึบ่ไปหลุนเลยเปียอ๋อดาลิเมียปรมาตะคากูตุ๊ดาเนี่ยตื่นลงมาเลยละแท้มาสาแก่ดิเลยลิพี่รอกูตุ๊ดาหมองซันอ่ะสาจะพูดหมองลิป้องนี่ก็เปียกๆอ่ะบาถ้าได้น่ะมะม้าหลอกป่าวเนาะมะม้าป่าวเปียจนกะกระเป๋าโตเล่เนี่ยซ้อมมาโตเล่เยอะเลย กะลาวนะเมียอ่ะสวยเหรอสวยเหรออืมแต่แมกกาซินมันป่าเลยอืมถ้าแมกกาซินเต็มไม่พัดเป็ดเหรอเลยอืมกวยเหมียวเราจะรู้สิมาลุอย่างเอาเลยอ๋อแมกกาซินน่ะเมียอ่ะอ๋อล่ะถ้าตะเกลือพัดเฉินน่ะสมมุติฉะนั้นเรามากระเป๋าเล้ดิเยยพี่ปุ๊บไปมั้ยเลยโหอะคือเราจะต้อนไล่ออกมั้ยเนาะโหน้อมมาติดมั้ยเนาะกูตุ๊ดอ่ะอ๋อน้อมมาไปตุ้ยจ๋ามั้ยเลยเนาะโหแล้วแต่อะคือต้อนไล่ออกมั้ยเนาะ นี่อ่ะดีบ้านหว่ามาตื่นท่าแล้วไม่รู้ชื่ออะไรโอ้โหโหๆไงมามาดีบ้านเนี่ยเปลี่ยนโคถั่วเปลี่ยนเนี่ยฮะฮะมาโคถั่วแล้วแหละกวยเนาะท่าๆตะบัดตะกาซ้าตั้วง่านี่จ๋าไปเลยกวยเม้เนี่ยล่ะมาหล่าฤเปลี่ยนไปแล้วล่ะ สมัยยังซี้เว้ยเนี่ยบาลุต้งล่ะตูเนี่ยสกาเปล่าอยู่เปลี่ยนล่ะครับไม่ซี้จินลงต้งล่ะบ่กวยเนาะอี้สอเปียลูสิลาสิลาเนี่ยหึถ้ามาล่ะกวยนายกระทุกูสิบาอ๋อเยเลยตะบอกเปียวๆรอเมนาไซเปเซเจนเน่โอ้ชิชิรงกะเนเมียวเลตะคูมาบ่กวยลงโกยา โอ้โหโหไงมามาดีบ้านเนี่ยเปลี่ยนโคถั่วเปลี่ยนฮะฮะมาโคถั่วแล้วแหละกวยเนาะถ้าๆตะบัดตะกาซ้าอตั้วง่านี่จ๋าไปเลยกวยเม้เนี่ยล่ะมาหล่าฤเปลี่ยนไปแล้วล่ะสมัยยังซี้เว้ยเนี่ยบาลุต้งล่ะตูเนี่ยสกาเปล่าอยู่เปลี่ยนล่ะครับบ่ไม่ซี้จินลงต้งล่ะบ่กวยเนาะอี้สอเปียลูสิลาสิลาเนี่ยหึถ้ามาแล้วกวยนายกระทุกูสิบ่าเนาะบ่นายกวยบ่นายกวยอ่ะมาเลยโคตะนี่เนี่ยว่าเลยกวยอยู่แต่ทําไมมาเลยซาซา
เฮ้ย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 เ
Thank you.
ท้ายท้ายท้าอ๋อบ่รู้ยาเลยลูกกูตั๋วไปบ่ล่ะอ๋อหัวเลยโอ้เมตตาลูกขอมาเลยโอ้จนเอาตัวแน่ท่องนี่ลูกท้าลูกตะลงเนี่ยขอลูกได้มั้ยล่ะเนี่ยใช่ป่ะกูตุ๊ดาเอ้ยคืนท้องมาตัวเลยมาไม่เข้าตาโหลไลน์กิจการไม่ไหวอ่ะโหตะเนี่ยง้าตัวได้เลยวุฒิสาเลยอะกูพับพี่ตัวลูกลาเปลี่ยนปู่ล่ะโหอแท้มาเลยเลยโหกูตุ๊ดากูรันยีได้กระป๋าเล่ป่าได้เลยอะล่ะตะฉะเราพับพี่ป่าวเนาะอ๋อเอ็ดเดยอมเนี่ยหอกูหอกเงินมาเลยเอ็ดเดไอ้เนี่ยไม่เข้าอ๋อหอกตาเว้ยกูเพิ่งมาไปตะดิยาแล้วสกาก้าวเนี่ยแหละไม่เนี่ยสกาก้าวเนี่ยอ๋อย่าบาเลยกูจนอะหุสัตว์โหตะเนี่ยเลยโหท้าเสียเนี่ยพี่รอจนลางาว่าเดวุฒิสาวเลยลาเปลี่ยนปุ๊บไปออกมาหอถ้าจนตั้วไล่บ่าวมั้ยเปียถ้ากูตุ๊ดาตั้วพี่เนาะเมย์เนาะงายมาไต่หล่มทาเนี่ยเมย์งาตะมี้ท่าท่าบาผิดหลูโดนินเปียวมางาเรายีไถ่เลยบามาบ่ผิดได้บ่อูผิดลามาซุโลผิดลามาดิโจติหลูมวยเมียจิ้นฉิมินหลูเปียวๆอมลีมีหน่ายเยนินอ่ะสะกะจี้สะกะเจเปียวหลูอมลีงาตะมี้ท่าท่าเหล็งมาพี่ตานินตะงาอกกรีไปท่าไดดีนี่แท้มายาดูโตสัมมวยอองเพมาอ่องรู้ว่านี่แม่งไม่อยากอยู่อ่ะหมะมีรู้ว่าเลยเปล่าเลยต้าไปเลยแหละมีรู้ไอ้เงยมาจ๋ามีรู้ไม่เปล่าโอ้เงยมาดีมาพี่จ้ะนี่น่ะนิกฤติดีเมย์เอ๊ะบาเล่ตะมี้พี่ดูซาวเล่ต้าหลองเนาะอ๋อเอ๊ะตะมี้โอ้ตอนนี้อากูแน่ซ้าวใส่มาซ้อมแน่เลยกองมาเลยไม่ทําได้มั้ยล่ะဟုတ်เอ๊ะอะคูโหตูซ้าวละอัดไปละมั้ยถูกเด้อกูคืนนี้ละอัดตัวละอะกูน่ะแน่ๆเลยไม่เลื้อตัวละเอ๊ะจี้ตุนหนองนี่เลยอะสู้โอเคโอเคท่าท่าเฮ้กูตุ๊ดาปี้ไล่ละล่ะဟုတ်เด้ซ้าวใส่อะกูไปท้าถั่วตัวละซุโลอะล่ะตื้อจินโลอมีไล่ละล่ะบะโลว่าเลยကိုတို့တရရတဲ့ကြပြားလေးထပ်ပေးကြလို့လေပြီးတော့ဟိုတစ်ခေါက်ကပေးတဲ့ကြပြားလေးရောဖတ်ရတာအဆင်ပြေရဲ့လားခုနကအိမ်မက်ဆိုတဲ့ကြပြားလေးကကောင်းပါရဲ့အရေးသားလေးလည်းမိုက်တယ်ဆာလုံးလေးရလည်းအသက်ဝင်တယ်အခုတော့ကြပြားလေးကိုပြန်ပြီးမြင်ရတယ်ဟင်ဘာမြင်အောင်လာလဲထားရဲ့ဟိုအကိုကလည်းဟောအကိုကအကိုအိမ်မက်ကြောင့်ရေးထားတာဆိုတော့လေဟိုထားဘယ်လိုများခံစားရလဲလို့သိတယ်လို့ပါဩဒါနဲ့ထားဒီလိုရမျိုးပဲစောင်းငါတဲ့အချိန်မျိုးမှာပဲဒါအပြင်ထွက်ရတာလားဘာဖြစ်လို့လဲကို။အော်အကိုကကြပြားလေးပေးခြင်းတဲ့အခါကျလို့ရှင်လေဟိုအိမ်မှာကြတော့အနီတို့အကိုတို့နဲ့ကြတော့လေဟိုအားငါလို့အဲ့ဒါဆိုလို့ရှင်ထားဗုဒ္ဓုံးနဲ့စနေနေ့ရက်အဆောင်ငါမယ်ဆိုပြီးထွက်လာလိုက်မယ်လေနော်။မစိုးပါဘူးကောင်းသားပဲ။အဲ့ဆိုနောက်တစ်ခါတည်းလို့ရှင်ကိုတုတ္တကိုထားမဝယ်ခြင်းမယ်နော်။ကဲပါဟုတ်ပါပြီနော်။အော်ဒါဆိုအထားအခုအိမ်ပြန်မှာမလားအတူတူပြန်ကြမယ်လေနော်။อ๋อแม่นี่อ่ะဒီမှာဟိုကိုမနေ့ကမှရေးထားတဲ့ကြပြားလေးလေဟိုမဂဇင်းတိုက်ကိုတော့မပေးရသေးဘူးဟုတ်ကဲ့ပါထားဖတ်ထားလိုက်မယ်เนาะပြင်ကောင်းကောင်းပြန်ပြောပြမှာเนาะဟုတ်ပါတယ်ရှင်
哦，他。我都打，上网加多少人？啊，没加吧，过来，恐怕没要得嘞。OK 吧，他哩，伊妈老李那公司嘛，没加多少，少一万。要得呀，哦，他白山那个地方。咱们来压吧，我给大家听听。阿祖，大家没来呢。好。嘿，我都打三百元了。嗯，好的嘞。今天他哦，早餐那端没，比如早餐那端没是咯。啊。三百元，好了，好，他那一个三百元的。嗯，多少多少吧，那啥，阿祖，这里他。下来他。这下该哪了？找了阿 B B， 喏，莫来找 B B 是咯，他白多少钱的嘞？我来问问你。他唔多了吧？我都在，以前老师都是过一百两银子的，他一点冇少着呢。好大呗，嗯，但呢，我话你，他过呢，一点少多啦嘞，哦，再闹些的吧，你骗人啦。啊，我都在嘞，阿龙们不要玩嘞，唔骗吧。他啊，我两个都怕嘛，轮那么多了嘞，不要不要你的呀。嗯，但是这开表啥不？啥不？我都在，他们过去俺爹妈偏忙不落吧？哎妈嘞，我过永平镇嘞，没什么偏的，没偏忙不落吧？啊，好吧呗，但是都先他过，应该来过没呢？好，但是过先来着没呢 ？OK。那你也先买表。小饼喏，不咯，哥，阿弟用炒皮了，炒出来皮了，今天来就买来呀。来不便，就是。嗯，阿弟多少米喏？多大？多大喏？他大爷，你妈，他大。哎，哪位哥？哥一趟变哪位呗？哥他们啥了不啦？他大爷那女他的，啥了不啦？你们啥的不？哟。你好，那个边阿姨在背你啊？他，我请你啦，我都，对啦啦，对啦啦，他们没对讲啥？啊？都对对没对对？我请你也是啦，我咯，都对哦，阿个，不要在这里的生活着急呀，当然嘞，个边阿姨一边说，都在你那看，有你那屁股。
ကတူတာတော့သူများကကြပြားပေးဖတ်တယ်လဲပြောကြပြားပေးဖတ်တာအခွင့်ကောင်းယူပြီးရေစားစာလာပေးနေရပြီထထားရေသမီးထထားရေရှင်းမမေတဘောပြောပြတော့မင်းအားဆိုင်ပေးစေခြင်းနဲ့ကိုရှေ့ရှေ့တော့ငါနေမျိုးလေးတစ်ခုမှပေါ်ကွယ်လွန်ကိုရန်ဖိတ်ချက်တဲ့ချက်သူနူးလဲရှိပါလေတဲ့တူနဲ့တူရဲ့သက်စာခိုင်းမြဲကြလေတဲ့ထားရေသမီးထထားရေရှင်းမမေအေးဒါဦးသမီးလေးသမီးလက်မမီလို့သမီးရဲ့ဒီညလေးကိုနှိပ်စမ်းမသမီးရဲ့အေးအေးဟဲ့ထထားဘာဖြစ်နေရလဲနှိပ်နေနှိပ်နေလက်ကရော့ရော့သွားဘယ်ဟုတ်စိတ်ကရောက်အော်ဘယ်မှမရပါဘူးမင်းကလေသမီးတခြားနိုင်ပြပါလေအေးအေးဒီဘက်နားဒီဘက်နားလာဘူးအေးဒီဘက်ပြီးလို့ရှိရင်ဒီဘက်နိုင်ငင်းလို့လေခိုင်းရတာမလွဲပါဘူးစိတ်ကလည်းကစင်ကြရားတွေဖြစ်နေတာမသိဘူးထားထားသမီးနှိပ်နှိပ်ဒီဘက်မှာနှိပ်ဒီဟိုဘက်နှိပ်ဒီဘက်နှိပ်နှိပ်နှစ်ဖက်လုံးနှိပ်နှိပ်ပါမင်းအေးပါနှိပ်စမ်းပါသမီးရဲ့သာဘယ်နည်းကကိုသုဒ္ဓပေးတဲ့စာလေးကိုဖတ်ပြပြလိုက်ဟုတ်သာဖတ်ပြသားပါပြီဒါဆိုရင်လေသာကိုသုဒ္ဓအပေါ်ဘယ်လိုသဘောထားလဲဆိုတာကိုသုဒ္ဓသိခွင့်ရှိမလားသာမပြောတော့ဘူးကိုသုဒ္ဓပြီးတော့သာကခုလိုမျိုးတစ်ခါမှတွေ့ကြုံရှိရတာမဟုတ်ကိုသုဒ္ဓလည်းတစ်ခါမှချစ်သူမထားဘူးပါဘူးသာရဲ့ပြီးတော့သာကိုသုဒ္ဓရဲ့ပထမအုံဆုံးအချစ်ဆိုလည်းမမဘူးလေကိုယ်တူတာဘောကမှာဘယ်ຢာတွေကိုတမို့ထားဆုံးလဲဆိုတာထားသိလိုက်ထားဘလို့လို့ဒီမှာလဲကိုကိုတူတာလေသမဲ့ရဲထဲမှာဆိုလို့ရှင်ကိုတူတာအရန်တမို့ထားတဲ့ကြပြလေးတွေပေါ့လက်ရှိထဲမှာဆိုရင်တော့အခုကိုတူတာရှေ့မှာထိုင်နေတဲ့ညဝန်းဝိုင်းဝိုင်းလေးတွေနဲ့ထားပဲပေါ့ဒါကြောင့်လဲကိုတူတာအရန်တမို့ထားရတဲ့လူမျိုးလို့ကိုယ်ကတမူးထားတဲ့ကြက်လေးကိုမြဲတယ်လို့ပြောနေတာပေါ့။ဟာ?သာ။ဘုထုံလေးထားရဲ့။ထားပြောမှမကြည့်တော့ပါဘူးကုသရဲ့။ဒါမဲ့လေ။သာကုသရနဲ့အတူရှိနေတဲ့အချိန်ကိုပြီးတော့သာကုသရရဲ့ကြက်လေးဖတ်နေရတဲ့အချိန်ဆိုလို့ရှိရင်တို့လိုလိုပြောနေမြင်ကုသရ။ကုသရတွေ့ပါလေ။ထားမြဝနေရဘလောက်ပဲဖုံးွယ်ဖုံးွယ်ဒီတော့ထားချင်နေပြီဆိုတာထားနေလို့မရပါဘူးဟုတ်ပါတယ်ဒါကိုတော့ချင်နေပါပြီဘုရားလေလေကြောင်ပဲလာမလို့နဲ့ဟမ်ငါတော့ငါညီမလေးခလေးပဲရှိသေးတယ်ငယ်သေးတယ်ဆိုပြီးတော့ငါမှတော့ချစ်လိုက်ရတာဂယူဆိုင်လိုက်ရတာနေရတော့ရီးသားနဲ့တော့ရှောက်သွားတယ်နေမလားဟာကိုရလည်းညီမလေးမမရှောက်သွားလို့လားတနေ့လုံးအိမ်မှာပဲရှိနေရပါဘလူးကဝချင်းကိုလာမကတ်နဲ့နင်အိုက်
ကပြားစရာလိုလိုဘာလိုလိုမှန်ကြောင်ကောင်းလေလေလမ်းမှာမိုးမြင်လေးမြင်ကြည်နူးလာငါတွေးလိုက်တယ်နင့်ကိုကိုတုဒါအဲ့လိုမပြောနဲ့ကိုကြီးဒီကိစ္စမဲ့ကိုပြောသူ့ကြောင့်ဟဲ့ဟဲ့မလီမနောနဲ့ဆူညာဆူညာနဲ့ဘာဖြစ်နေကြလဲချာဘောက်ကတော့ကြားတယ်ငါရင်ထိုက်တယ်တာဟေးဘာဖြစ်မှာလဲအမေသမီးလေအေးမကပြားစရာလိုလိုဘာလိုလိုပေါအောင်လည်းဒီမျက်မှန်နဲ့ကောင်းကြီးကြိုက်နေလေလမ်းမှာတွေးလိုက်တာကအဲ့ဘယ်ကကောင်းကြီးလို့နေရာလေဟိုတစ်ခါစပိန်မောက်တော့လာပို့တယ်ဟိုမျက်မှန်နဲ့ကောင်းကြီးရောတာနေရာအော်အဲ့ဒါဆိုလို့အမေလည်းသဘောကျတယ်သမီးရဲ့မိရလေသမီးတို့ဒီကုံသေးနဲ့ဖြစ်ဖြစ်စိုးရဝင်နဲ့ဖြစ်ဖြစ်သမီးကိုအုံနဲ့ချပစ်နေတယ်ဒါမှဘဝအမတ်ကကြီးရှိမှာပေါ့သမီးရဲ့မမိုက်ဆမ်းမှာလေအမေတို့ကလည်းကိုတူတော်တခြားလူတွေနဲ့ရှင်းမပြောပါနဲ့အမေနဲ့မေတို့ပြန်ပြောတယ်ကွာကြားရတယ်တူလို့မေကဘလို့ဖြစ်ရလဲကိုနှမဆုံးမရိုင်မပုံပုံနေကွာနေတော့တော့တော့ငါငါဆုံးမှာမကွာမကြတော့မေသမီးကတော့သုံးနေသွားဆမ်းမှာဟေးဒုက္ခပါပဲသွားသွားငူနဲ့နော်သမီးနော်ငူနဲ့ငူနဲ့နော်မမိုက်နော်သမီးနော ตีตัวနိုင်နေกว่าဖြစ်သေးပါဘူးกว่าဒီတိုင်းဆိုတော့မောင်းမြောက်ခြားလေးๆသူ့အိမ်ပိုဝေးသွားနိုင်တယ်ဒီညပဲမှာသူ့ကိုသွားပြီးတော့ခိုးဖို့တော့တော့ပြောရင်ကောင်းတယ်အေးကောင်းတယ်ဟုတ်တယ်ဒီအကြံမှန်နေခြားလေးกว่าအခုပဲသွားမှာငါငိုင်းမို့ချောထောက်ကြီးရတို့ကိုတို့ထွက်လာပါကိုတို့ကမအချင်းသိမ့်မရဘူးလူမင်းတို့တင်တော့တော့ပါဘူးကိုတို့ကရဲ့ကိုတို့ကတိပါတယ်ခဏလေးပဲလာတွေ့တာပါလမ်းလို့ဒါနဲ့လေလာမဲ့တောက်ကြနေကြလို့ရှင်ကိုတို့တို့တွေ့နေကြနေရာလေးမှာလာတွေ့ပါနော်အဲ့ဒီကြရင်တခါလေကိုတို့တို့ထောက်တခါလေခိုးပြီးမှမို့လို့ပါနော်ထားဆက်ဆက်လာမယ်မလားဟုတ်ပြီဟုတ်ပြီထားဆက်ဆက်လာခဲ့မယ်ဆက်ဆက်လာခဲ့နော်ထားအခုငင်းပြန်လိုက်တော့နော်မင်းတို့တွေ့ရင်တခါနေပြန်လိုက်တော့ဆိုစိတ်ချမယ်နော်ထားဆက်ဆက်လာခဲ့နော်လာမတော့ကြနေနော်ဟုတ်ထားတင်ကြလာခဲ့မယ်နော်ဒီမလေးငယ်မအေးအကိုကြီးဒီနေ့အလုပ်ပြန်လာနောက်ကြမယ်လို့အမေဇေးကပြန်လာပြောလိုက်မယ်နော်အော်ဟာဟာကိုရောတကားရေသေးချာပိတ်နေနော်ကိုကြီးလည်းခရူးဆိုင်ပြီးသွားတော့ကိုကြီးနော်ငယ်မကိုအကိုခန်းထဲမှာယုံနှုတ်လေးကြံခဲ့လို့ယူပေးပါဦးညီမရေ။ဟော
好好，我要。看，看哪里闹鬼？啊，看闹你嘛呗，哥，哎呀，搞你嘛。Thank you.